မင်းညာရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်၄ရက်ပွဲစဉ်တစ်ပွဲအဖြစ်ဤဆိုရဲ့ကာဆယ်ဆက်အတင်းဟာကတ်စတန်ယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါလေအဆိုပါပွဲစဉ်မှာဤဆိုဟာအတင်းရဲ့နံပါတ်30ရိုးနေရာနေပွဲထွက်ပါဝင်လာခဲ့ပါလေကြည်စွမ်းကွာဟချက်မရှိတဲ့အတင်းနဲ့တင်းဖြစ်တာကြောင့်ပြန်ပွဲဟာအကျိတ်နဲ့ရှိခဲ့ပါလေအဆိုပါပွဲစဉ်မှာဤဆိုကတော့ခြေစွမ်းကောင်းမွန်ခဲ့ပေမဲ့ဂူရနိုင်မဲ့အခွင့်ရေးကိုတော့ဖန်တီးပေးနိုင်ခြင်းမရှိခဲ့ပါဘူးကတ်စတန်ယူနိုက်တက်အတင်းဟာရရှိလာတဲ့အခွင့်ရေးကိုအကောင်းဆုံးအတုံးချပြီးပွဲပြီးမှတော့ဤဆိုရဲ့ကတ်ဆက်ဆက်အတင်းကိုတကူကူမရှိဖြစ်အနိုင်ရရှိသွားခဲ့ပါလေယခုရှင်ပွဲကြောင့်ဤဆိုရဲ့ကတ်ဆက်ဆက်အတင်းဟာပွဲစဉ်၄ပွဲပြီးမှရမတုံမဖြစ်အမပေးစရာရဲ့အဆင့်15နေရာမှာရပ်တည်လဲရှိပါလေကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်